အားအလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာပေါ့နော်အေးရနုံနှုတ်ချင်းသတင်းကောင်းတွေရှိရဖြစ်ပါနော်အဲ့ဒါပါလဲဆိုတော့ဒီမောင်တော်အလဲတန်ကျော်ဒေဇာဆောင်ရဲတစ်ဖွဲ့စခန်းကိုအေးရတိုက်ခိုက်တင်ပယ်ရရှိသွားပြီဆိုတဲ့သတင်းပဲဖြစ်ပါရနော်အဲ့တော့အဲ့ဒီအလဲတန်ကျော်ဒေဇာဆောင်ရဲတစ်ဖွဲ့စခန်းပေါ့နော်ဒေဇာဆောင်ရဲတစ်ဖွဲ့ဝင်နေမိသားစု400ဒီပါအေးလက်ထဲမှာစစ်တော်ဘက်ဖြစ်အဖမ်းခံရတယ်ဆိုတဲ့သတင်းတူလို့ဖြစ်ပါနော်အဲ့တော့အေးရဲ့တိုက်ပွဲတွေရပါနော်အခုချိန်မှာအောင်ပွဲတွေရရှိနေတာဖြစ်ပါနော်အဲ့တော့ဒီလေတန်ကျော်တက်ပွဲကလည်းတော်တော်လေးကိုအားရစရာကောင်းပါနော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ခုကပါရှိလဲဆိုတော့ချင်းပီနဲ့မတူပီမြို့တိတ်တိုက်ပွဲကိုတဲ့ချင်းကြီးတော်တက်ပွဲများကစတိုက်ခိုက်နေပြီးရဲစခန်းနဲ့ထွေအုပ်ရုံးတို့ကိုစတင်တိုက်ပိုက်ကစစ်ကောင်စီကလင်းဖြစ်ဘုံကျဲခုခံနေတယ်ဆိုတဲ့သတင်းမှဖြစ်ပါနော်အဲ့တော့ချင်းပီမှာလည်းချင်းတက်တွေကအစွမ်းပြတ်နေပါတယ်နော်အဲ့တော့ချင်းနဲ့ရခိုင်နဲ့ကတော့တော်တော်လေးကိုဒီအစွမ်းပြတ်နေတာတွေ့ရပါတယ်နော်ဒီမှာတို့အသေးစိတ်ရေးထားတယ်နော်ဒီဇွန်လ9ရက်နေ့မှာစပြီးတိုက်ကြတာပေါ့နော်အဲ့တော့အခုချိန်မှာတော့ဘာဖြစ်လဲဆိုတော့မတူပြီးနှုတ်သေးတိုက်ပွဲလို့ပြောလို့ရတယ်စစ်ကောင်စီကလေနဲ့ဘုံကျဲနေတာတွေတောက်လျှောက်ရှိနေပါတယ်တဲ့အေးလဲပါတယ်ချားမဟာမြို့တပ်ဖွဲ့လည်းပါတယ်အခုချစ်တော်တွေတပ်ဖွဲ့တစ်ခုကပြောဆိုပါတယ်အဲ့တော့အေးကအကူညီထားတာလည်းရှိတယ်ပေါ့နော်အေးရဲ့တပ်ဖွဲ့တွေကဒီချစ်တက်နဲ့ပေါ့မှာဒီမတူပြီးမြို့ကိုတိုက်ခတ်တိုက်ပိုက်နေကြဖြစ်ပါတယ်နော်ဟုတ်ကဲ့ဒါတော့ဒီမနေ့မှတက်လာတဲ့သတင်းတူလေးတစ်ပုဒ်ဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်တော့ထပ်ပေါ့နော်ကိုစီကွတော်ပြောထားတယ်ပေါ့နော်ကိုစီတဲ့ကောင်တော်တို့ပြောထားတယ်သတင်းတူလေးလည်းချက်သွားပြီးမှနားတော်ကြည်လာနော်အကျုပ်ကာကင်းစခန်းကိုတိုက်ခိုက်ခဲ့သည့်ပြည်သူကာကွယ်ရေးအဖွဲ့များကိုဒေတာပြည်သူများကတပေပန်းများနဲ့ကြိုဆိုခုံပြုခဲ့ကြောင်းသိရပါတယ်နော်ပုံကိုကြည့်သွားပါနော်အဲ့တော့ကျွန်တော်တို့ပြောသလိုပေါ့ PDS စစ်ကြောင်းလာလို့ရှိရင်တပြေခက်နဲ့ကြိုပြီးတော့နော်အိုးစီပုံမှောင်းတဲ့ဝမ်းမန်းတကာကြိုဆိုတဲ့ပြည်သူကြေးရွာတွေပဲရှိတယ်ဒါပေမဲ့စစ်ကောင်စီစစ်ကြောင်းထိုးရင်တော့ပြေးဟေ့နောက်ကျတဲ့ခြေတော်တစ္ဆာဖောက်ပုံစံမျိုးနဲ့ရွာလုံးချုပ်ထွက်ပြေးရတာတနိုင်ငံလုံးဖြစ်နေတာပါအဲ့တော့တိုင်းပြည်နဲ့ပြည်သူအပေါ်ကိုဘယ်ကောင်တွေအကြမ်းဖက်နေလဲဆိုတာဒါတွေကတက်တယ်ပါပဲဘိုးပြည်နယ်ရေးမြို့နီးတဲ့အရင်ကအကြမ်းဖက်စစ်ကောင်စီတက်တယ်ကင်းပုံမကြမကြဝိုးတက်တဲ့နေရာမှာပြည်သူကောင်တွေတက်မှာတောင်ပိုင်းစစ်တေတာအထူးစစ်စီရေးတပ်ဖွဲ့ SOF ရဲ့တပ်ဖွဲ့တစ်ခုချင်းနဲ့ရေးဘလူးအဖွဲ့ကလမ်းပိုင်းလုံးတို့ရေးစစ်စေးမှုပြုလုပ်တယ်လို့ရေးဘူးဖွဲ့ကလည်းသိရှိရပါတယ်ခင်ဗျာပုံကိုကြည့်လိုက်ပါဦးကဲတော်လိုင်းမှာအရန်ချစ်ဖို့ကောင်းတဲ့ညီလေးရေးဘူးနော်တော်လိုင်းဓမ္မဗီတာလည်းလောက်ဖို့ရှိတာဝက်ပြက်ပြက်တတ်တာလောက်တယ်အခုလည်းတန်းနေမြေစီစိုးမှုပြီးတော့လုံချုံရေးတောင်ပြည်သူတွေအတွက်လှုပ်ဆောင်ပေးနေနိုင်ပြီအမှန်တော့ဂုံယူလေးစားပါတယ်ညီလေးရေးဘူးတို့ဖွဲ့တိုက်တိုင်းအောင်မြင်ပါစေဘေးရန်ကင်းပါစေရေးဘူးဖွဲ့မှာမဟုတ်ပါဘူးဖွဲ့တိုင်းမှာပဲဒီရက်တက်ဖွဲ့တွေအကုန်လုံးတိုက်တိုင်းအောင်နိုင်ပါစေလို့ကျွန်တော်တို့ဒီနေရာနေဆုံးမတော့တောင်းပါဟုတ်ကဲ့ပါမကွေးတိုင်းစလင်းမြို့နယ်လင်းစင်းတိုက်နယ်အတွင်စစ်ကြောင်းထိုးလာတော့အကြမ်းဖက်စစ်သားရဲတပ်ဖွဲ့ဝင်နှင့်ပြူစောဒီများပူးပေါင်းစစ်ကြောင်းနှင့်တော်လိုင်းရဲတပ်များအကြာ၃ရက်စတိုက်တိုက်ပွဲဖြစ်ပြီးစစ်ကြောင်းဦးဆောင်သူအရာရှိတအူးအပါအဝင်များပြဒဏ်ရာရရှိခဲ့ကြောင်းမင်းဘူးခရင်အမှတ်၅တိုက်ရင်ထမ်းမှတိရပါတယ်နော်ကဲနားတော်ကြည့်တယ်ပေါ့နော်အရာရှိအပါဝင်ဟဲ့လားအရာရှိအပါဝင်အရာရှိတွေတော့ပါလာပြီဘလို့ပဲဖြစ်ဖြစ်ပေါ့နော်အဓိကကတော့တိုက်ပွဲနှစ်ဖက်ထိတွေ့မှုမှာကိုယ့်ဘက်ကတာဖို့ပဲလိုတယ်ဘေးရန်ကင်းပြီးကိုယ့်ဘက်ကအောင်မြင်ဖို့ပဲလိုတယ်ဒါပြည်သူပိုင်းလိုချင်တဲ့အဲဆန္ဒပဲပေါ့ဟုတ်တယ်မလားဖက်ဒရယ်ဒီမိုကရေစီကိုမကြောက်ရအောင်ကျွန်တော်တို့ကသွားဖို့လိုပါတယ်အကြမ်းဖက်စစ်ကောင်စီက high tech အပြည့်ခန့်ရဆက်ရည်သဘောချက်ချိုးပေါက်ပြီးတရားဝင်ပါနော်ဒါလမ်းကိုလေရေတူးဆက်များဖြစ်ဖြည့်ဆည်းလိုက်ကြောင်း DNA တွေကပြောဆိုတဲ့ထုတ်ပြန်တာပါတယ်။ရန်ပြည်နယ်မြောက်ပိုင်းနောင်ချိုမိုးမိတ်စတဲ့မြို့နယ်များတွင်လည်းနေ့စဉ်လက်နက်ကြီးနဲ့ပစ်ကတ်ပြီးလေကြောင်းတက်ခဲ့ပြီးတော့ပြုတ်လို့တဲ့ပြင်းနဲ့ယခုကဲ့သို့ပုံသွဲရေးလမ်းကြောင်းများကိုပိတ်ပင်ရန်ကြိုးစားနေပါတယ်။ဟိုက်ကင်သဘောတူစာချုပ်ကိုချိုးပေါက်ပြီးပြဿနာဖြစ်စေရန်လှုပ်ဆောင်နေကြောင်း DNA တွေကထုတ်ပေါ်ပြောဆိုထားတဲ့ပုံကိုကြည့်ရင်ကသူတို့ကအေဂျင့်နဲ့ဖြစ်သွားတဲ့နေရာတွေကိုတော့လမ်းတွေဖြတ်စည်းရဆိုတော့စဉ်းစားကြည့်လို့ရသူတို့ဘယ်လောက်တော့ကြောက်နေလဲ샘비네မြောက်ပိုင်းမှာမြောက်ပိုင်းဒေတာမှာလက်လွတ်ဆုံးရှုံးလိုက်ရသည့်နယ်မြေများပြန်လည်ပေါင်းစည်းရေးပြန်လည်ရရှိရေးမှာစစ်ကောင်းဆောင်နှင့်စစ်ကောင်းဆောင်၏ဦးစားပေးလုပ်ငန်းစဉ်နှင့်ရည်မှန်းချက်အဖြစ်ရှိနေပြီးနိုင်ငံရေးအရာတော်၎င်းစစ်ရေးအရာတော်၎င်းနီးလန်းမျိုးစုံဖြင့်တိုးပန်းရန်မင်းအောင်လှိုင်ကညွှန်ကြားထားကြောင်းသိရပါတယ်ပုံကတော့ကျွန်တော်တို့ရဲ့စစ်ခွေးကောင်းဆောင်မင်းအောင်လှိုင်ပုံမဖြစ်ပါဘူးနော်အဲ့တော့မပြချင်မဲနဲ့ပြရတာအဲမပြချင်မဲပြရတာဒီကြက်သေးသုံးနေရုပ်ကိုဒါပေမဲ့ကြက်သေးတော့တုံးနေဒါပေမဲ့ဒီတကားတော့ကျွန်တော်တို့ကတကယ်ချက်သေးရှိတဲ့လူငယ်တွေရဲ့ရန်ကုန်မြို့မှာလှုပ်ဆောင်ခဲ့တဲ့တည်င်းမျိုးကိုပြောပြမှာဖြစ်ပါတယ်။ရန်ကုန်မြို့တမနာယုံပြင်းမှာတမနာယုံကရုပ်ရှင်ပုံတွေမှာအာနာဂျင်စက်ကြီးဆန်နာထုတ်နေရကျွန်တော်တင်ဆက်ထားပြီးနော်ဒီရန်ကုန်မြို့လည်းကောင်းရှိတမနာယုံတွင်လည်းလွတ်လပ်စွာအမှုပညာဖန်တီးခွင့်
ဖို့တဲ့ကန်တာပိတ်ပင်ပုတ်တီပုံမှာအလုံးရှိစစ်ဖနအောက်ကပန်းမပွင့်ဘူးတဲ့ without freedom there is not up ဆိုရဲစာရမ်းများကိုကန့်ဆောင်ပြီးတော့တဲ့စစ်အာဏာရှင်စန့်ကျင်ရေးရန်ကုန်အင်အားစုဥဆောင်တဲ့လူငယ်များကဆန္ဒပြတဲ့ကြောင့်သိရှိရပါတယ်ခင်ဗျာရင်းလှုပ်ရှားမှုတွေနဲ့ရုပ်ရှင်ုံထဲမှာလာရောက်ကြည့်ရှုတဲ့ပြည်သူအချို့ကလည်းဝန်းရံပြီးခဲ့တယ်ဆိုတဲ့အကြောင်းလည်းသိရပါတယ်ခင်ဗျာပုံကိုကြည့်လိုက်ဒါကတော့ကျွန်တော်တို့လူငယ်တွေဘလောက်တိတွေးရဲလဲဆိုတာကိုကြည့်လိုက်ပါမင်းအောင်နိုင်ဆန္ဒလေးပြည့်အောင်ပြည့်စည်းပေးတာပါရန်ကုန်မှာမင်းအောင်နိုင်ကသူကတအားကြောက်နေတော့ရန်ကုန်မြို့အတွက်ကိုတဲတန်ကတုံနေချိန်မှာသူတို့တကွက်လှုပ်ပြတာလေးစားဖို့ကောင်းတယ်ပြည်နယ်เนาะကျွန်တော်တို့ကြည့်ကြည့်ပါဗျာဒီရက်တွေရဲ့တန်ဖိုးပါဟုတ်ကဲ့ပါမန္တလေးတိုင်းမြင်းချံမြို့ကြီးအကျံဖက်စစ်တပ်ကြီးခမရ15တပ်ရင်းနဲ့မကွေးတိုင်းရေစကြိုမြို့ကြီးခလရ256တပ်ရင်းတို့ကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရာအကျံဖက်စစ်ကောင်စီတပ်သား9ဦးတေဆုံးကြောင်းမြင်းကြံခရိုင်အမှတ်1တပ်ရင်း27 Revolution 4မှတာဝန်ရှိသူတအုပ်ထံကနေရရှိပါတယ်နော်ကျွန်တော်တို့ပုံကိုကြည့်ပါပါနော်အဲ့တော့ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့ကခမျက်များကျင်းနိုင်ဖို့လိုတယ်သူတို့ကလေရင်နဲ့ရွာတွေကိုပုံကျဲသလိုကျွန်တော်တို့ကလည်းဒရုန်းနဲ့ဝေးစခန်းတွေကိုပုံကျဲပါမယ်ကဲဒီကားတော့ဗျာရန်ကုန်မြို့မှာလုပ်ငန်းရှင်တွေအတွက်ကတော့ဟိုစိတ်ပြေးကြဖြစ်ပါတယ်เนาะကိုယ့်ရဲ့ကိုယ့်ရဲ့ဆိုင်ကိုယ့်ရဲ့ဝန်ထမ်းတွေလာစားတိုးပေးကြတော့55ပုံပါတယ်ကျွန်တော်ပြောပြမဟုတ်ကဘာမှာဘယ်မှာမှမကြားဘူးတဲ့တဲ့င်းเนาะဝန်ထမ်းများကိုလာစားတိုးပေးခဲ့တဲ့စော်စော်ဘိုဝိုင်းဆိုင်ဒီဇိုင်းဆိုင်ကော်ဖီဆိုင်မီနီမတ်ကော်မီယုံများကိုတဲ့စစ်ကောင်စီကချိတ်ပေးလိုက်ပိုင်ရှင်နဲ့လုပ်ငန်းရှင်များကိုပုံမှန်55ပြည့်အမှုခွင့်ရေးသူကြောင့်ရင်းရရှိတော်တော်ရုံမစိုးစင်မပြေတော့ဒီဒီဟာကြီးကတော့ရရှိနေစိုင်းပိုင်ရှင်ကိုနိုင်ငံတော်အကြီးအကျယ်ပြက်စင်ပုံမှာ905ကတိပြည့်မှုဝင်လာပြီတဲ့ပုံမှာများထပ်မံတိုးလာပြီဖြစ်ကြောင်းသိရပါတယ်ပုံကိုကြည့်လိုက်ပါစစ်ကောင်စီနိုင်ငံရေးနိုင်ငံရေးတက်ကြွလှုပ်ရှားသူတွေလေးအုံချိတ်ပိနေတဲ့ပုံဖြစ်ပါတယ်တော်တော်ကြီးညိုကောင်းတဲ့စောက်ရိုးတဲ့နိုင်ငံတော်ကြီးနော်ကိုယ်အိမ်ရောက်ကိုယ်ဝင်ထမ်းကိုယ်လုပ်ငန်းကိုယ်ဝင်ထမ်းကိုယ့်ကိုစေတနာရှိလို့လက်ခပေးတာတော့နိုင်ငံတော်အကြီးအကျယ်ပြစ်တယ်ဆိုတော့ကဘာပေါ်မှာဘယ်နိုင်ငံမှမကြဘူးမြောက်ကိုရီးယားမှတော့မကြဘူးဗျာအဲ့တော့ခင်ဗျားတို့ဒီဟာကြောင်းကြောင်းရမ်းနေတာပေါ့နော်သူအေးဆက်နေွားကြမှာလားတစ်ချိန်ကိုယ်လေဘင်းကိုအခုလိုမျိုးလမ်းညှစ်မှာနော်ဒီဘိုပိုင်းဆိုင်နေဆိုလဲကိုယ်စီဘွားကိုလုပ်နေကြတဲ့သူတွေပဲစဉ်းစားကြည့်ဟုတ်တယ်မလားဒါပေမဲ့အချိန်မီးခင်ဗျားတို့ကြောပေါ်အဲ့လိုအန်နေရဲ့ကြာရောက်လိုက်နေဆိုတော့ဒါတွေကတက်တည်တယ်ဒါကြောင့်မြန်မာပြည်တွေကလူတွေစင်းစားကြခင်ဗျားတို့အချိန်ပြီလေအချိန်ကလာတာ3သိန်းလောက်ပဲရှိတာဗျာအချိန်ကလာတာ3သိန်းလောက်ကို3သိန်းလောက်တိုးပေး5သိန်းလောက်တိုးပေးတာဘာဖြစ်သွားမှာမလို့လို့အဲ့လာတာနဲ့ရောအခုလက်ရှိကုန်ကင်းလုံးနဲ့ရောစားလို့ရတာကဒါကိုလည်းပြန်စင်းစားအဲ့တော်တော်ကြီးညိုဖို့ကောင်းတဲ့နိုင်ငံကြီးရမ်းကြမ်းဗျာတကယ်စိတ်ကြည့်ဖို့ကောင်းပါဘူးနော်လက်ခတ်တောင်တာဝါတိုင်းစခန်းကုန်းတိုက်ပွဲတွင်ပြီးခဲ့တဲ့မေလအတွင်းစစ်ရေးပေါ်ဆောင်မှုတွေမှာအကျံဖက်စစ်တာ17ယောက်တည်ပြီး19ယောက်ထိခိုက်ဒဏ်ရာရခဲ့တယ်လို့ပြည်သူ့ကာကွယ်ရေးဘော်2ယောက်နဲ့ကြဆုံးခဲ့တယ်လို့လောင်းလုံးမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ပကဖကထုတ်ပြန်ထားပါတယ်မလဲနိုင်ဘူးဗျာတရားတယောက်လည်းမလဲနိုင်ဘူးချင်းချင်းပြောရရင်တော့တိုင်းပြည်အတွက်နော်အတက်ဆွန်သွားတဲ့ကျွန်တော်တို့ရဲ့တွေးကောင်းရေးဘော်တွေဆိုတာသူတို့ကိုကြိုးရလို့အာဏာယူလို့နေရာရလို့တနက်ကင်ပြီးတော့ဒီလက်နက်ကင်ပြီးတော့လမ်းစဉ်ကိုလိုက်နေတာဟုတ်ဒါပေမဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကခုနကပြောသလိုအပေါ်ကအမိတ်ပေးရင်ကိုယ့်မိတော်ကိုမင်းအားပြန်တော်မယ်ဆိုတဲ့တံပိုးမဲ့တဲ့ကောင်တွေနဲ့ကျွန်တော်တို့ရဲ့သူရဲကောင်တွေလုံးဝမလဲနိုင်ဘူးเนาะဒါကြောင့်မလို့ဘယ်နေရောက်ပဲကြက်ကြကျွန်တော်တို့ကတော့အရန်နှမျောပါတယ်ကျွန်တော်တို့သူရဲကောင်တွေအတွက်ရန်ကုန်တိုင်းမင်္ဂလာမြို့နယ်ရှိ6ချက်ရဲစခန်းကိုအိမ်တော်တဲ့ line နဲ့ motor bike ရုံးဟိုးတဲ့ရမန်နေ့ညကမိုင်းခွဲတိုက်ခတ်ခဲ့ကြအောင်မြောက်ကလာပမြို့နယ်ဘခပတူတာကိုခံထားမှသိရှိရပါတယ်ခင်ဗျာကဲနီးစက်လာเนาะအဲ့ဒါလို့မင်း online ဆန္ဒမြင်ရဖြစ်စည်းပေးတာပါเนาะရန်ကုန်ကြီးတော်အေးချမ်းအောင်လို့တနင်္ဂနွေနေ့လုံးမှာဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့်နိုင်ငံတော်ဝန်မှစစ်ဘေးရှောင်ပြည်သူတုံးတန်းကြော်ရွားပြီးဖြစ်ကြောင်းကုလလက်အောက်ခံအဖွဲ့အစည်းဖြစ်တဲ့ UNOCH ကထုတ်ပြန်ပါတယ်။အာဏာသိမ်းပြီးတဲ့အချိန်ကနေလက်ရှိဇွန်လအထိတည်တွင်းနေရဲ့စွန့်ခွာထွက်ပြေးသူ IDP တုံးတန်းကြော်ရွားပြီးလို့ကုလတမကလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးယုံ UNOCH ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ကဲနော်အဲ့တော့တဖြည်းဖြည်းနဲ့ထုတ်ကုန်တွေတန်ဖိုးတွေကကျမယ်၊ကုန်စည်နှုန်းတွေကဈေးသက်မယ်စစ်ဘေးရှောင်တွေကများလာမယ်ဆိုရင်ကျွန်တော်တို့တိုင်းပြည်မှာတော့မတွေးစရာပဲเนาะဒါကြောင့်မလို့ဒီပွဲခက်မြန်မြန်ပြတ်ဖို့လိုတယ်မြန်မြန်ပြတ်ဖို့လိုပါတယ်ခင်ဗျာမန္တလေးမြို့ပေါ်နေရာတွေကြီးတဲ့စစ်မှုထမ်းဖို့ပေါ်တာဆွဲတာလူစုဆောင်မှုတွေမကြကနာဖြစ်ပေါ်နေတယ်တဲ့ဖုန်းထဲက VPN တွေ့ရင်ရိုက်နေခံရတယ်ရှိတယ်လို့တင်ရတယ်เนาะဒါတွေတကယ်ဖြစ်နေတယ်เนาะသူတို့ရဲ့စစ်တပ်အင်အားယောင်းနေလာတာများယောင်းနေလာတာ ਨੇ အညာအွယ်ရောက်ပြီးတိုင်းဒီတိုင်းကိုအကျုံးဝင်တဲ့စစ်မှုထမ်းဥပဒေကိုပြဋ္ဌာန်းလိုက်တတတဲ့စူဆောင်မှုတွေကိုစတိုက်ဆိုလို့လောက်ဆောင်စဉ်းစားကြည့်ပါ
VPN ကိုဖုန်းထဲမှာပို့ထွက်တယ်ကိုယ့်ရဲ့ phone privacy ကို VPN တွေ့လို့ဆိုပြီးတော့ညှိနှိုက်တာတွေလုပ်တယ်အဲ့တော့သူတို့ရဲ့သတင်းအရေးမြစ်တွေနိုင်ငံတကာကိုပေါက်ကြားမှာဆိုလို့ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ internet တွေဟုတ်တယ်မဖြတ်နိုင်တဲ့အခါကျတော့တုံးနေတော့ Facebook ကြီးဟာကိုယ့်ရဲ့ privacy တုံးနေတဲ့ဟိုလေအကောင်တော့ပိတ်ကိုကြိုးစားတာဒါကစစ်ကောင်စီရဲ့လုပ်တဲ့နည်းကအဲဘယ်လိုပါလဲဟိုမြောက်ကူဆိုးတယ်ဆိုးတယ်မြောက်ကူကြီးရဲ့ဆိုးတာပေါ့တဖြည်းဖြည်းနဲ့နောက်အဲ့တဲ့ဒါလက်ရှိမှာသူတို့အာဏာမရသေးဘူးနော်သူတို့အာဏာမရသေးခင်တော့ခင်ဗျပြည်သူကိုဒီလောက်တောင်ဖိနှိပ်ထုတ်ချက်ကန့်တက်လာမှာဆိုရင်သူတို့အာဏာလက်ထဲအာဏာရောက်ဝင်မတွင်းနဲ့တော့ human right တေချာတော့နော်ပြည်သူရဲ့လူ့ခွင့်ရေးသူများနိုင်ငံတွေမှာဆိုရင်ပြည်သူတယောက်ကဖုံးကိုတော့စစ်ဆေးပိုင်ခွင့်ပေါက်ကရဖမ်းပြီးကြည့်ကြည့်ဉာဏ်ကြည့်လို့မရဘူးသူများရဲ့ privacy ဟုတ်တယ်မလားနော်ဒါပေမဲ့လက်ရှိမြန်မာပြည်မှာတော့ဖုံးကိုပြောနေခင်ဗျားတို့အိမ်နေစစ်ဘက်နဲ့တက်လာပြီးကျွန်တော်တက်လှန်တယ်ဘာမှပြန်ပြောလို့မရတဲ့အနေအထားကိုရောက်လာအဲ့လိုဖြစ်သွားတယ်အဲ့တော့စဉ်းစားကြပါတော့စဉ်းစားကြလို့ပဲပြောချင်ပါတယ်ချင်းပြည်နယ်မင်းတပ်မြို့နယ်နှင့်ရောတေဒါကြားတနေရာကိုဇွန်လ13ရက်နေ့နက်တွင်စစ်ကောင်စီကလေကြောင်းမှထပ်မံတိုက်ခိုက်ခဲ့နက်နက်8နာရီ40မိနစ်တွင်လေကြောင်းမှတိုက်ခိုက်ခြင်းဖြစ်ပြီးထပ်မံ၍တိုက်ခိုက်လာနိုင်ကြောင်းသတင်းများရရှိထားကြောင်းမင်းတပ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ CDF မင်းတပ်ရဲဘော်တအူးထံကနေသိရပါတယ်ချင်းမင်းတပ်မြို့နယ်တိုက်နယ်နှစ်ရံပန်းကြီးရွာကိုစစ်ကောင်စီကလေကြောင်းမှဘုံကျဲတိုက်ခိုက်ရာဒေသခံအမျိုးသားတအုပ်တည်ဆုံးပြီးအမျိုးသမီး3ဦးထိခိုက်ဒဏ်ရာရရှိသွားကြတယ်။ကြောက်နော်ဘုံကျဲတာလေမင်းတပ်သတင်းထုတ်ပြန်ထားပါလားခင်ဗျာ။ဖီတူရီကလည်းစစ်ကောင်စီဘုံကျဲတိုက်ခိုက်မှုကြောင့်ပျက်စီးသွားတဲ့မင်းတပ်မြို့နယ်အတွင်းကကြီးရွာအိမ်တွေပဲဖြစ်ပါတယ်။နော်ကြည့်သွားပါအဲ့တော့ဟိုရန်သူကိုမနိုင်တာနဲ့ပဲရှိတဲ့ပြည်သူအားလုံးပြည်သူချမ်းနော်တကယ်အဆင်ပြေလို့တိုင်းပြည်ကိုကာကွယ်တဲ့တပ်မတော်တော့မဟုတ်ဘူးတပုံဓမ္မဓမြအကြမ်းဖက်တည်းရဲ့လောက်ရပဲဖြစ်တယ်လက်ရှိစစ်အကောင်စီမင်းအောင်နိုင်လုပ်နေတဲ့လောက်ရကတပုံဓမြအကြမ်းဖက်ကလောက်ရဆိုတာဘယ်လိုမှညင်းလို့မရပါဘူးဒီပုံရဲ့တက်တွေပါပဲအကြမ်းဖက်စစ်ကောင်စီကိုလက်ချက်ချင်းအရေးယူတယ်မြန်မာပြည်သူများကြီးလွတ်လပ်ရေးတိုက်ပွဲတွေနဲ့ပံ့ပိုးကူညီရ IRL ညီလာခံတွေနဲ့နိုင်ငံတကာ RUF ကတိုက်တွန်းပြောဆိုလိုက်တယ်ဆိုတဲ့တည်ငြိမ်ရရှိတာပါကျေးဇူးတင်ပါတယ်လက်ကလေးသုံးချောင်းထောင်ပြီးတော့တို့လောက်ရပါတယ်နော်ကျေးဇူးအများကြီးတင်ပါတယ်။ဘာပဲပြောပြောကျွန်တော်တို့မြန်မာနိုင်ငံအတွက်ကုန်ကျယ်ဆိုတဲ့ဟိုကကျွန်တော်တို့ကဝမ်းသာကြီးလို့ဖြစ်နေပါတယ်။ဟုတ်ပါတယ်ဟုတ်ပါတယ်ဗျာ။စကိုင်းတိုင်းရေဦးမြို့ပေါ်ကအကြမ်းဖက်စစ်ကောင်စီတပ်အစီအစဉ်စကိုင်းတိုင်းတည်နော်။တိုင်းစေးုံနဲ့စစ်ကောင်စီရဲ့ဂါဝီစစ်စေးရေးဂိတ်တို့ကိုဒရုန်းနဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ရွှေဘိုခရိုင်အမှတ်14တပ်ရင်းຫນွေဦး PDF ကဒီကနေ့တရင်ထုတ်ပြန်လိုက်ပါနော်။ခက်များများဒေါ်မိုးကြီးရွာပါသေးရေစူတောင်းပါလေကက်ခွီတော်ကြီးကျွန်တော်ကတော့တရင်ကုန်ပြီခုတော့မရှိသေးလားတပည့်စစ်ကောင်စီကတဲ့ဒေါ်လာနဲ့ရွှေကုန်တွေကိုတဲ့ဖန်ဆင်းမှုမှာဖန်ဆင်းမှုများစတင်လှုပ်ဆောင်ပြီးတော့လေအမေရိကန်ဒေါ်လာနဲ့ရွှေဈေးနှုန်းများပြက်လဲမြင့်တက်လာတဲ့အကြောင်းဈေးကွက်တွေမှာစုံလန်းသိရှိရပါတယ်ခင်ဗျာဟုတ်ရွှေဈေးဖန်ဆင်းဈေးကတက်တယ်ပဲလှုပ်လို့တဲ့အမေရိကန်ဒေါ်လာနဲ့ရွှေဈေးတွေကပြန်ပြီးမြင့်တက်လာတယ်ဒါကကုန်တယ်ဗျာ။ Never mind မှာခွီးတော်ရဲ့ပြဿနာမရှိဘူး။ online လေးတစ်ခုရှိရင်ကုန်စင်းလုံးဆိုချလို့ရတယ်။အဲ့ဒါစဉ်းစားရတယ်ဗျာ။ online လေးနဲ့ online ဘယ်လိုအောင်တော့တယ်လဲဗျာ။ဈေးတွေမှာဘယ်အမေသားတပိတ်တာဘယ်လောက်လို့ဝတ်သားတပိတ်တာကုန်စင်းလုံးချတာအဲ့ဒါလား။အဲ့လိုတော့ကုန်စင်းလုံးချလို့ရတယ်ပေါ့။တော်တော်ကောင်းလိုက်တဲ့ညံကြီးရှင်နေ theory ကတော့ကောင်းတာကောင်းတယ်။ဒီလိုစီနာရာရေးပွဲပိုင်းမြန်မာပြည်တွင်ကဲဒါတစ်ဖွဲ့နော်။တားနေလို့များအောက်ပါတိုင်းစက်မဲ့ထားရှိပြီးဖြစ်ပါဝတ္တရဘိတာရဏတောင်းတောင်းချင်းဒေတာရဘိတာရဏတောင်းတောင်းချင်းပိတာရဘိတာရဏတောင်းလေးတောင်းချင်းတို့ဖြစ်ပါသည်တမန်တဲ့တုံးတဲ့ပုံမရောက်ကြပါကဒိတာမင်းရဲ့ရုံးတို့ဒါရစက်တွေစာဖတ်တယ်လို့သိရတယ်ဒီစီညာအပ်ပါရှင်ကျွန်တော်တို့နိုင်ငံကြီးကိုညံ့ညံ့ကိုညီမဖြစ်တော်မယ်ဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်နိုင်ငံတစားတစားတဖြည်းဖြည်းနဲ့နှိမ့်ကြသွားပြီတတော်ပျက်စီးခြင်းတို့ရောက်သွားပြီเนาะအခုကြည့်ပါလားဒါဘယ်နိုင်ငံမှမကြဘူးတဲ့အရာကုန်စင်းနှုံတက်တဲ့အရာကုန်စင်းနှုံချဖို့အတွက်လော်နဲ့လိုက်အောင်ပြီးချလို့ရတယ်ဆိုတာဘယ် theory မှာတွေ့ဘူးလဲဘယ်နိုင်ငံမှာမြင်ဘူးလဲဗျာမရှက်များမရှက်ကြဘူးဗျာဟုတ်ကဲ့ဒါကတော့ quizy quiz တော်စီစဉ်ရနေချင်ရထားတယ်ဒီစီသတင်းလေးပဲဖြစ်ပါတယ်เนาะသတင်းထဲမှာသတင်းအစုံပါပဲเนาะစစ်ကောင်စီရဲ့လှုပ်ရည်တွေကเนาะတကယ်အကြမ်းဖက်ပုံစံတွေဖြစ်နေတာတီချာတွေ့ရပါတယ်เนาะအဲ့တော့ဘလောက်ပဲသူတို့ဘက်ကဝါဒဖြစ်ဖြစ်ပေါ့เนาะသူလှုပ်ဆောင်နေတဲ့ဟာတခုချင်းစီတိုင်းကဒီ PDF ကိုမနိုင်ဘူးဆိုရွာတွေကိုပုံချဲတာအစင်လာလို့ဖြစ်ပြီးတော့တကယ်အကြမ်းဖက်ရဲ့လှုပ်ရည်တွေပဲဖြစ်ပါတယ်เนาะဟုတ်ကဲ့သတင်းတွေအစအဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမှာเนาะ